Two partners, Sidiya, Ajahn, Daya, Ridhana, Do. Dhinaya, Dabhadavaya, Khandavu, Shifu, Nodakhin, Sinamya, Phyayi, Mahaguru, Nagongo, Ayobhyu, Gati, Jufaso, Ado, Vandana, Banama, Adida, Gathago, Yusu, Buzo, Jemshin, Satyanyaya, Aum. Yogabha Gaudi Hibi Abhami Yankalangarondo Didogarani Kirangado Loka Hidaya Nato Namo Mahagarunikata Dada Yonato Viniya Vyasa Dadawai Chanda Sipa Lula Dauda Gumbhaun Khadavshin Nātā mīnyā cīnśinā mīyāpāyādī Kāpā gādī hībī gārīgāvā āyēdvā tīnchādūpīnālē Āpē mīyāṁ yīdvā tāyīntā pōpyājīngā māsvānāyīmādā Kālānglī ātīnchē tīnīgāvā sījādā kālāpātā Lōgā īdāyā tātā lōgā ī ājūsībā lōgā Adidogarani osa de chile inga Midaji madami dhaninta thasani sanyanyi hu Chandita vwe ngadva asu lunkhayyano murogo Kronto piyapsiyan yidan yogo atokdo muyadi pshive Kheran lechim yalo adasam laya nalo sewaan guro ipimanyano Kedobhava dana jengpamya swa yodomukaya shalibhi Mahakaruni katatatavamya yeweta kedutana chikhin Mahakaruna simchitomudho Tadana tatavidiyamya swa tatavai Chanda sipa lula daunda gumbhaun khatavi Nata minya tushinomya phyaa Namo yudhi pyaum mangoliyo vi Karo yuju shikho jindhi Atu vayvadu sinzi madhvi pshibhazi dhati Tupatne sediya Yamanangaha Siddhi Bhattumya Pomyare Nangam Chilu Nangam Yadharika Talendo Pakura Siddhi Bhatturuye Nangam Lo Sobhira Dima Pshuja Tegele Nyama Nangamma Niyadeda Adidhi Annam Yasudalu Siddhi Bhatturiha Tita Gokwe Puzo Thajare Pukuriye Tara Swan Aane Tinne Shasha Popa Pira Nere Dhutabhyen Pakhandi Dhamma Chilai Loshe No Siri Bhatoriya Popiro Mnyahara Po Sakai Daun Chilai Maiswene Ta Daun Yoloha Siri Bhatoriya Nwanchong Thabi Dakeru E Marayam Yoma Chi Maiswene Loshe Siddhi Bhattoriha Nyare Lu Suwa Tajamolo Liya Deva Annam Yama Yama Nangan Lu Myuriye Shim Yeva Ma Siddhi Bhattoriha Nandiyam Nyare Nangan Yadari Aoya Lao Talando Pagoda Siddhi Bhattoriye Nangan Lu Tilo Khoya Lao Kholuvi Deva Shire Lu Pyo Yamalu Myuriya Sithema Siddhi Dita Govaya Loshin Yamadama Sithiye Chinu Biro Phyaraka Sure Aminama Chansa Govaya Lo Chanaka Sure Aminama Chyangan Shinju Lo Yahanaka Shinaka Sure Aminama Konyu Vaya Aminama Daku Upshi Yamalu Myuri Kanyu Jare Takaronga
Nanganjaga, amuse me, Diaga. Sakind of Madu, like Pia, Yanga, Navy. Seri at the ten, it am Yene Kaja. Do a maid. Tomoma Seri de la Mianida. I could not have tatera. Lou the lad, Lulu terala. It terrelu poro, Lura bepo, Lulu terabel. Many never lose my loma bottle. Couldn't go with beautiful water, low level. At a little way, Chaman Kaido Diaga. Who began young Uane Biro? Two Kailo de Amusami, I need to say, 4 years in Mampo said. Sierrago, Latrich and eh, big only in Majin. Lavado, Yaba, Yango Nine. Yango Yoto Barbado. But why a table, pigeon look? But why a table, sir? Loga Ludaria, go yet, pure shin, Chanye Mugu, Shajara. Lura Lura, Chana Luka, Shajara, Velo. Sivaus are Shara, Sura Leve, say Chana Muya, Pope Shajara. A Chana Duka or Shajara, Dabawaya, David Bebon. Luja Lavi solution, Dubuama, Chanyanda, and Nebu, Lura Lura, Yunga Bido, Josanija. Edit look your light up. Timego do summon me, Timmy Bab Yorons. Dubu Mabi Nanjaka Idore Kamare. Sidi Petori, a Miaji Dweed. ตรัสปโคราขอเอาหนี้โหแล้วไปปี้เปลี่ยนญาเด้นอกถ้าอติอติติเลยไปตีทาโกกวนหนีญาเด้ญินเด้เอ้อล่ะกูอัญญพยาโรก็นอกถ้าอติมะเตอองลัวเดซาเตญาวนี่ทอกผู้เสยุนี่ทอกผู้อัญญพยาโรเตียฮ้อลงไม่อยากหูล่ะเด้ทุกเปล่าพ่อเนี่ยไม่อยากหูลูกพี่ ပါပြစ်လို့တော့ဆိုတာပါပြစ်လို့မရတော့လို့ဆိုတာလူဆိုတာကိုကြိုက်တာကိုလုံးတာကိုကြိုက်တာကိုကိုယ်ဆန္ဒကိုကိုဖြစ်စည်းကြဖရာတဲတဲ့ပုဂ္ဂိုလ်ကလည်းဖရာလေးတဲလိုက်ရလို့ရှင်သူစိတ်ထဲမှာချမ်းကြီးပြီးဘဝမှာလုံခြုံစိတ်ချသွားတယ်လို့စိတ်ထဲမှာကြင်နူးတယ်လေအဲ့ဒါကြောင့်မလို့ဖရာတဲတာကိုယ့်ရဲ့ဆန္ဒကိုကိုဖြစ်စည်းကြတာပဲလို့ เองอะไรก็เปล่าแม้ลูกมิ้นเลยก็บาแห่พี่รอะคุลูกขี้ตั้วนี่ล่ะมิ้นเนี่ยสันดาโอมิ้นผิดซีนี่ล่ะลูกดาลุจาสระสรุษิมิ้นขี้แห่ล่ะวิจิตรนามยอมยาสว่ากองเลยไอ้นี่ขี้แห่ได้กงจำแม่งวยฤาโหมิ้นซาตะยาวซอกหลุบาล่ะโลสอใหญ่นี่แหละไอ้ฉ่า โลกหลูเนี่ยก็อย่าเปลือยชมุชาจ๋าอมุญุเว่เนาะอมุญุเว่ก็อย่าสันดาโอผิดซี้จ๋าเอ๊ะแต่มาทุซันเนี่ยหลูเนี่ยใส่อ่ะตะชู่ก็ตะบ้าบ่มาอเมญซงสุดะเอวระตองไถ่กูไม่อยากอย่างอําแตจ๋าดิหลูเนี่ยแหละบาลุบุตะตาแหละตองหมดแต่มั้ยซะเฮลิคอปเตอร์เนี่ยเปลี่ยนไล่ลุษิงตองไถ่อล่วยเลเนี่ยยောက်แก่ตาเนี่ย มหุคุจะกุจะคันจูฤเนี่ยที่เอมตะมาอัตตอันเนี่ยลุบพี่แล้วตองแตะอะไรสรุปเนาะอลวยระกูเนี่ยเฮลิคอปเตอร์เนี่ยเปลี่ยนไล่มั้ยสรุปเช่นอลวยระกูเนี่ยตองแทไม่ยอกไปหูล่ะเออนั่นแหละมาเตะเพิ่นเนี่ยจะกุจะแค้ดิโลตัดถ่าบ่าลุกล่ะกูเนี่ยเปลี่ยนชมุชาจ๋าล่ะเว้ยไอ้อะไรตัวตองแตะฉัน ส่งซ่าล่ะเว้ยตู้เนี่ยเปลี่ยนชมุตะคู่อนิเนี่ยเลิกจ๋าล่ะเว้ยเอออัฟริกาต้อยายนี่ฤดว้าพี่รออันนี้เนี่ยมะล่ะเตริษันนี่จ้าเด้มาตั้วพี่ชูชิงกัมมราตะลุงเนี่ยต้อยายตะระวาฤเนี่ยตะบาวะโหลีลาพี่ใหญ่กู้นี่ฤปกุฤเนี่ยใช่ล่ะไอ้ปกุฤสู้อมตะอันนี้เนี่ยมะล่ะ สินโซจีฤทธิ์สู่อนิกัตยอองชิงกัตพี่รอจาจีฤทธิ์ฉันเนจีฤทธิ์เดลอลุบพี่รอย้ายจาเอ้อละตรุเปลี่ยนชมุชาจาล่ะเว้ยเล
ลูกก็มาดูเรียกูอย่าเปลี่ยนชื่อมูนี่มีมีเนี่ยชาเนี่ยจ้ะเอ้อเราจะมาเอ้ยจะมาอยู่เปลี่ยนเมื่อเปลี่ยนชื่อมูชาละลูกว่าเด็กเป็นสับเปลี่ยนชื่อมูทุกอย่างมาลูกมีอะไรจ้ะรู้เสรีประตูจีท้ากูก็ไปรับเปลี่ยนชื่อมูชาละกูจะสันดาบพิสิจ้ะรับไปถ้าจะมาลูกดูว่าตู้สันดาบพิสิบ้านเนี่ยจะชาลูกบ้านลูกฮอลลูกลูกยามเลย ดูสิเราโกใจถ้าโกเราได้ไม่ละโกใจถ้าโกเราได้หมดแล้วสิอาหม่าแบบเดียวเราดูแบบเดียวเราเป็นเลยสังกัดคลีเปย์ด้วยชาวบ้านนี่ลาเรียกหาดูลาดูเบียเสียเด้อพอเย็นแล้วน้าท่านชาวบ้านนี่ไม่ยอมเดียวเอ็ดเดือดแล้วก็เรียกหาดูเรียกหาโกใจถ้าโกเราจะนะเนาะไอ้โกใจถ้าโกเราได้เทมาช่วยสิเด้อเราโกเราไม่บัวเยี่ยมจีบุละ กูใจถ้าเรากูเล่าได้ไหมตัวเองยึดชีดะก้าวเนี่ยเราไม่บอกเอ้ยยังใจเราเอ้ยเราเดี๋ยวสุดเลยดูอะไรกูใจถ้ากูเล่าได้ไหมตัวเองเลยเว้ยเอริปุกูกูไรกูเลยเว้ยเจ้าสีส่งชงตัวสีเลยตัวเองมีด้าสูดีกูเลยเชื่อเดี๋ยวใครอยากสีเลยป้อกูเลยที่ไงเนี่ยน่าเลยมีด้าสูดีกูเลย จะสีส่งช่องสีเดียสุดเลยกูใจถามอยู่หรอไม่ยืดแต่มือป๋อคุณเลือกสีที่ประตูที่ท่ากูเกิดพยายามจะเอาเงินสาวลูกเดียสุดละเส้นทาวราวันตัดจีนูบีโรปีที่เพี้ยนี่อะไรกิสามีจ้าวมีท่าสุดเลยเส้นช่างอะไรกูเลยเส้นช่างอะไรกูใจถามสุดเลยเท่าไหร่ก้าวหน้าอยู่ใจผมโลบุกละเอ้ยก้าวหน้าอยู่ใจผมโลเลยพออีกทีนี้ทูปานเนี่ยสีดีอ่ะ พม่าที่มาทูปาเนี่ยเสียดีอ่ะทูปาสุระปัจจุบันนี้ลูกข้าจ่าเลยลงนี่เด็ดแต่ท่าไหนกูทูปาลูกข้าบีโร่เสียดีอ่ะลูกสุระอัตตงตะคุยทูปาสุระอัตตงตะคุยที่อัตตงตะคุยกูจะพยายามดีกว่าแกท่านี้ก็เชื่อเรื่องบีโร่ข้าจ่า ทุบ้าสุดเลยสิ่งเหล่านั้นสบายผงลูมอมมอมมุบุอยากเอาทุบ้าลูกคอยทุบ้าเนี่ยเสียดีอ่ะเสียดีอ่ะสุดแล้วปุ๊บเอากูไปเลี้ยงพี่อ่ะเด็กอยากเอาเสียดีอ่ะลูกคอยแต่เรื่องอะไรนักคู่บาทูดเลยลูกยามานั่งมาเป็นยาเข็ด ประการคิดปีเนี่ยข้าจะรับปีนี้คิดสุดละพอละไอ้ปีนี้เข้ามาวิรันติกาจันยูพูดเนี่ยสะดุ้งเรื่องกับละมัจจิสุดสามัดดันตัดเนี่ยมัจจิเดือบบอกตัวก็ทุบ้านเนี่ยเสียดีเอาตัวบลูได้ไปพูดน้องลูกสุดละทุบ้านแต่ดอกตั้งมุขีบีทุบ้านสุดละเนี่ย ไล่หมูป่าเด็ดปะทูมิวทุบ้าลูกคอเลยไอ้กูยังมาในงานมาทุบ้าโยมพยาลูกปะทูรอจีดูที่ลูกคอจะได้สิเลยเนาะไอ้ที่มาสะดุดในงานมาละมาจีก็รอทุบ้าสุราเลยไล่หมูป่าเด็ดพยาลูกทุบ้าลูกคอเมย์เด็ดตั้งมุขีปีสุดเลยสกาลงในตัวนั่นตัวไล่หมูป่ามาป่าเนื้อมิวสลงหูทุบ้าลูกที่ลูกสุนูเลยเสียดีอาตัดดอกบ้านน่ะมุขาระหิตเดียวเสียดีอาสุดเลยหาจารอพมารีคอนี่เลยเสียดีเนี่ยเช็คคอนี่ละนอกจากยาอุปโภคบีรอคอละอันนี้สงฆ์เสียดีอาลูก
ปัญญาแค่กะติถาโกกวยเดสิริปโทริโกฉิปิ๊ดดีเดเวโกพ้นสู่เดตบอฉิเดบ่ตัวทุบะโซราไลมุบปาลีဖြစ်စီမပါลีဖြစ်စီไลมุบปาเดพะยาไลมุบမပါเดพะยาကိုทุบะလို့ခေါ်เรเดสิริโซราจ่อไลมุบမပါราကိုပဲခေါ်เรလို့ဒီလိုပြော ตุ๊ยเข้าใจจ้ะสาเวจังกังโกเล่ละพี่တော့ฉิไล่มั้ยဆိုလို့ရှင်ไลมุบปามาปาเนี่ย
มาตาเตเพเน ทุบาเนสิริยะกู มาตาเตเนอธิเบกะรอ บะลุเลละซอย ทุบาซอรา อโยฏฐะกู ถาปนาปิรอเตเด สิริมันตะเมะ ทุบาโลขอยา เอริโลมุบเวเน สิริยะซอรา เอริโลอโยฏฐะ ทาปนาราเวဖြစ်စီอโยฏฐะမပါပဲเนี่ยလူတွေကကိုးွယ်ကြတာဖြစ်စီဥပမာပဲကိုးွယ်တယ်ជីတောင်ကနတ်ကြီးတယ်ဆိုပြီးတောင်ကိုးွယ်တာရှိတယ်ဒီသစ်ပင်ကြီးကနတ်ကြီးတယ်ဆိုပြီးတော့သစ်ပင်ကိုးွယ်ကြတာရှိတယ်အဲ့ဒါလူတကာကိုးွယ်တဲ့အရာကိုတော့စေတ္တိယလို့ခေါ်တယ်အဲ့တော့မြတ်စွာဘုရားရဲ့ဓာတ်တော်ทาปนาราမှတ်လည်းရဟာအမည်နှမျိုးနဲ့ခေါ်လို့ရတယ်ထူပလို့လည်းခေါ်လို့ရတယ် เสติยะโหลแลขอรู้ยะเลยไอ้หลูอโยฏฐะกูทาปนาหมู่ไม่ปิゅเบ้เนี่ยที่อะมะก็อะเล้เนี่ยปิゅปี้รอโกกွယ်ดาจ้ะรอเสติยะโหลแลขอรู้ยะเลยทุบะโหลขอรู้ไม่อยากกูดาก็ซาเปจ้างกันอะยะเดี๋ยวโหลแลคွဲยะมาบ่เนาะเออทุบะเนี่ยอะเดิบะก็บ่าร้องซะโหลชิงสบ้าบุญนี้หลูชื่อเรื่องก็ท้องสันอะมะตันเมี้ยเนี่ยแต่ปกติ ก๋วยหลอนไนษาหยอดตาบีสวยทุปกกูขုံปิゅเดอะนี้เนี่ยม่อมๆมูมูขုံยี้ลุบไปแล้วไอ้ขုံบนมา4ดอกไต่ทา4ดอกไต่แท้มาตู้เยอายุจ้วนจ่ายเดอายุฎัตติกูหม่นนําไปอปออ่ะทีเลใส่ไล่ทาดาก็ทุปฤสาไปแล้วป้อละได้เฉยอ่ะดีไตแม้ป้องออกกะสบ้าบုံลุ มอมๆมูมูขုံยี้ลุบไล่เดไอ้ขုံบนมา4ดอกไต่คลีตีไล่เดไอ้4ดอกไต่แท้จ๋ามาอายุโหหมึกเดเปี่ยวปี้เดคาอปอก็ทีคลีตินทาทีสรว่าหลุซ้องเนี่ยทีโหเปาะทีคลีเสรีมาเตเดทีบ่ฮู้เนาะไอ้สัตตวลีสรทีคลีเดตีโหနိုင်ငံมาရှိတဲ့เสรีတွေကไอ้ปုံစံပဲออกกะสภาพုံตันนะเอ มั่นพี่တော့ปมาภีเนี่ยជីပဲဆိုရင်စကိုင်းကကောင်းမှုတော့เสรีကြီးပေါ့เนาะအဲ့ဒီလိုကောင်းမှုတော့ဖရာကြီးလိုလုံးလုံးကြီးတဲတဲပြီးတဲ့အခါမှာအပေါ်မှာ၄ဒေါင်တိုက်ကလေးထည့်လိုက်တယ်အဲ့ဒီ၄ဒေါင်တိုက်ပေါ်မှာစတ္တဝလိခေါ်တဲ့ ไอ้ทีเลดิอสินเส้นเต่ท่าดาโหพ้องยีหลุขอนี่จ้าเนาะอธิกก็တော့ญมนัยงามมาเสรีดิเต่ได้ปုံตระหังก็တော့ออกกะปิสิยัน 30 หลุดั้นจ๋าเลยเยจ้างโอฤปั้นโอฤตินทาပြီးတော့ปูโซโบဆိုပြီးတော့เสรีมาอောက်ขုံ3ခုပါအဲ့ဒီအောက်ขုံ3ခုအထက်ကြတော့သူကရှင်းမြောက်ဆိုတာထည့်တယ်ရှင်းမြောက်အထက်ကမှာတပိတ်မောက်သို့မဟုတ်ခေါင်းလောင်းဆိုတာထည့်တယ်เนาะအဲ့ဒီခေါင်းလောင်းထဲမှာအယုဒတ်တွေကိုထပနာရအဲ့ဒီခေါင်းလောင်းအထက်ကြတော့ဖောင်းရစ်လို့ဆိုတာအမှန်ကတော့စတ္တဝလိအထီးအစဉ်စဉ်တင်ပြီးတော့မိုးထားတဲ့သဏ္ဍာန်ကိုလောက်
mau jalan lo dhamyo ri jamau jalan ta ka ngap yo bu ai bo ma ta kha bhayin ni saung ne di makai taran thi ko tin ya le bo da ga mye mauk khe ma di lo lou ja le bo no ai kaum mi yeso bya tadana do sat tin la de chein nong wa di thupa ne sidiya so be poun san ni le Mimiro kogwe nere sediro patoro sa pachang kogwe tene pachang kogwe yare pachang sedi titayare surane pata biro tishi nale bo lo ate po no tigaba go pioa meso in alondi re dai tigaba ha pata kaba hyanga su puen lo akonsong kaba lo tilo soa ปรมาสงฆ์ดีกบาจีตีลาပြီးတော့ဒီကဘာမြေပေါ်မှာပွင့်နေဖရာအာလုံးတည်တဲ့အတိုင်းကကုတန္တမြတ်စွာဘုရားလို့ခေါ်တယ်အဲ့ဒီကကုတန္တမြတ်စွာဘုရားဟာလူတွေရဲ့တက်တန်းအနှစ်၄သောင်းမှာပွင့်လာဖြစ်တော့ကြောင့်
ตัตโตเลดองเนี่ยละบ่เอริญัสสาพะยาปรินิพพานตวาระตัตโตเลดองปี้ได้คามาปรินิพพานสันปรินิพพานสันเนี่ยญาติก็คิมารามะဆိုတဲ့เจ้าได้အတွင်မှာปรินิพพานสันปรินิพพานสันเนี่ยခါကြတော့ကောရမမြတ်စွာဘုရားလို့ခန္ဓာကိုယ်ကတတ်တော်ရိအစိတ်အစိတ်ဒီလိုမဖြစ်ဘူးတဲ့ ခန္ဓာကိုယ်မှာရှိတဲ့အသားတွေအသွေးတွေအယိုးတွေအလုံးစုပြီးတော့တလုံးတစ်ခဲတည်းသောဓာတ်တော်ကြီးဖြစ်တယ်အစိတ်စိတ်မှာမကွဲဘူးလေဓာတ်တော်ဟာတစုတည်းပဲပေါ့နော်ဓာတ်တော်ဆိုတာခန္ဓာကိုယ်ရဲ့ကြံရစ်တဲ့ဟာကိုခေါ်တာတရီရပဲလူရဲ့ခန္ဓာကိုယ်ကမိသညို့လိုက်လို့ရှိရင်ကြံရစ်တာအယိုးပဲပေါ့နော်အဲ့ဒါကိုဆိုလို့ရတယ် အဲ့ဒီတရီရခန္ဓာကိုယ်ကနေပြီးတော့အသွေးတွေအသားတွေအရေတွေအယိုးတွေအားလုံးဟာစုပြီးတော့တလုံးတစ်ခဲတည်းတဆူတည်းဖြစ်လို့ခေမာရမလို့ဆိုတဲ့ကြောင်းလိုက်ထဲမှာပဲတခါဝုတ်အမြင့်ရှိတဲ့စီတီတော်ကြီးကိုတည်ထားကိုယ်ဝေကြတယ်တဆူတည်းပဲရှိတယ်အဲ့တော့ဓာတ်တော်များများမရှိသေးတဲ့အတွက်ကြောင့်တဆူတည်းပဲတည်လို့ရတယ်ပေါ့ဘုရားရဲ့အယိုးဓာတ်ကိုမြုပ်နှံပြီးတော့တေရာဖြစ်သောကြောင့် ထုပအများတကပူဇော်ကိုးပွဲရဖြစ်သောကြောင့်စေတီယာလို့ဒီနာမည်နှမျိုးနဲ့ခေါ်ကြတယ်သို့တော်ဘုရားရဲ့အယုဒတ်တိဓာတ်တော်တွေကိုမြုပ်နှံတဲ့ဟာမှန်သမျှထုပထုပဆိုတဲ့သကလုံးကိုပဲတုံးတယ်တော့ဒါကကကုသန္တမြတ်စွာဘုရားရဲ့စေတီကကုသန္တမြတ်စွာဘုရားပွင့်ပြီးတဲ့နောက်မှာလူတွေရဲ့တတဟာဆုတ်သွားတယ်ဆနစ်တန်းလောက်တိအောင်ဆုတ်ပြီးတစ်ခါပြန်တက်လာကြ ဆုတ်တာကတော့အကျင့်ပြက်လို့ဆုတ်တာပဲအကျင့်ပြက်လို့ဆုတ်သွားပြီတဲ့ခါပြန်တက်လာတတန်းနေပြန်ရှည်လာတယ်အကျင့်ကောင်းလို့တတန်းနေပြန်ရှည်လာတယ်ပြန်ရှည်လာပြီတဲ့ခါအကျင့်ပြက်ပြန်တော့လူတွေဟာပြန်အသက်တန်းဆုတ်လာဆုတ်လာလိုက်တာအသက်အနှစ်3000တန်းရောက်တဲ့ခါကျတော့ကောနာကမဏမြတ်စွာဘုရားဆိုတာပွင့်ပြန်အဲ့ဒီဘုရားနှစ်ဆူရဲ့အကြမ်းမှာ မြေကြီးဟာတေယူဇနာလောက်အပေါ်တက်လာတယ်တေယူဇနာလောက်အပေါ်တက်လာပြီဆိုလို့ရှိရင်တောင်တွေဟာနှိမ်သွားတယ်ပေါ့ကကုသနာမြတ်စွာဘုရားလက်ထက်တော့အလွန်မြင့်တဲ့တောင်ဟာမြေကြီးရဲ့တေယူဇနာတေယူဇနာဆိုတာရှစ်မိုင်သို့မဟုတ်ဆယ့်မိုင်နဲ့ခန့်မှန်းပြီးတော့ပြောကြတယ်ပေါ့အဲ့ဒါလောက်မြေကြီးကမြင့်တက်လာဘာဖြစ်လို့မြေကြီးတွေကမြင့်တက်တယ်လဲလို့ဆိုရင်နှစ်စဉ်နှစ်စဉ်သစ်ပင်တွေကတည့်ရွတ
ตะไรษันนี่เตโลမြုပ်တာဆိုတာဒါတွေကမြေကြီးအပေါ်မြင့်တက်လာခြင်းအကြောင်းတရားတွေပဲပေါ့ဒါကြောင့်မို့လို့ရှေးအောင်မြို့တွေဆိုလို့ရှိရင်ဒုဖို့ပြီးတော့ယူရတယ်ပေါ့မြုပ်မြုပ်သွားတာဟုတ်အေးမြေကြီးတည်ယူစနာမြင့်တက်ပြီးတဲ့နောက်မှာကကုတ္တနာမြတ်စွာဘုရားပြီးတော့ကောဏကမဏဆိုတဲ့မြတ်စွာဘုရားဖွင့်တော်မူလာပြန် အဲ့ဒီကောဏကမဏမြတ်စွာဘုရားလည်းပဲတတံအနှစ်၃ဆုံးပြည့်တဲ့အခါပြိဋိဘံဆံဘလောက်ပဲအသက်ရှိရှိလူရဲ့တဘာဝအလုံးဟာတနေ့ကျတော့ဘဝတစ်ခုဆုံးသတ်ကြတာရှိတယ်เนาะအဲ့ဒါလို့ဘဝတစ်ခုဆုံးသတ်ပြီးတော့ပြိဋိဘံဆံသွားတာပပတာရာမလို့ဆိုတဲ့ចောင်းတိုက်ကြီးထဲမှာပြိဋိဘံဆံသွားတယ် အဲ့ဒီကောဏကမဏဘုရားကြတော့ပြိဋိဘံမဆန်ခင်ကဓာတ်တော်တွေအစိမ့်စိမ့်မွားမွားခန္ဓာကိုယ်ရဲ့အယုဒတ်တွေအစိမ့်စိမ့်မွားမွားဖြစ်ပြီးတော့ဒေတာမြောင်များစွာပြတ်နှံပါစေဆိုပြီးတော့ဘုရားကအဋ္ဌိဌံခဲ့တဲ့အတွက်ကြောင့်ဓာတ်တော်တွေဟာအစိမ့်စိမ့်မွားမွားကြတယ်တဲ့ဒီဘုရားကတလုံးတစ်ခဲတည်းမဟုတ်ဘူးအစိမ့်စိမ့်မွားမွားချင်း အဲ့ဒီလိုအစိမ့်စိမ့်မွားမွားကြာမှုဖရာကိုရောမြတ်တည်းရဲ့ဆန္ဒတော်အတိုင်းဖြစ်ကြရတယ်လို့ဒီလိုပြောတာနော်။မမအားဖြင့်ဆိုလို့ရှိရင်ဓာတ်တော်ဟာတလုံးနဲ့ပဲချမ်းတယ်။ကောဏကမဏမြတ်စွာဘုရားရဲ့ဆန္ဒတော်အရဓာတ်တော်တွေဟာအစိမ့်စိမ့်မွားမွားကွဲသည့်အတွက်ကြောင့်စေတီတော်ကိုလည်းပဲဟိုနာဒီနာအဆူတွေမြောင်များစွာတည်ပြီးတော့ကိုယ်ပဲကြတယ်တဲ့။ဒါကောဏကမဏမြတ်စွာဘုရား။အဲ့ဒီဘ
พระปรินิพพานสัมปิณောက်ป้ายมาแล้วเวลุริยะตะตันหาลุริยะอัจฉัญเจจาลุดิเฉยๆซุบตัวไล่สนิทตันหยอกสนิทตันก็ณีพี่แล้วตะคาลุริยะอัจฉัญสาริตะเปลี่ยนก้าวเนี่ยคายาติอุรุริก้าวลุอสาระริก้าวลุตะตันนี่ก็เปลี่ยนๆชี้ล่ะอติเฉยตันหยอกเปลี่ยนซุบล่ะพี่สร้ากะอนิจจตังตันหยอกล่ะเนี่ยไอ้อนิจจตังหยอกแต่คาจาတော့ တတိယပွင့်တော်မူတဲ့ကသဗ္ဗမြတ်စွာဘုရားဆိုလို့လောကမှာပွင့်လာတယ်။အဲဒီကသဗ္ဗမြတ်စွာဘုရားရဲ့လက်ထက်မှာမြတ်စွာဘုရားလူရည်ရဲ့တတ္တံအနှစ်2000ရှိသေးတဲ့အကြောင်းကသဗ္ဗမြတ်စွာဘုရားလည်းအနှစ်2000တန်းမှာနေထိုင်သွားကြ။ဟော။အေးကသဗ္ဗမြတ်စွာဘုရားအနှစ်2000နေ ပြိဋိဘံဆံသွားတယ်ပြိဋိဘံဆံပြီးဆံတဲ့အခါမှာထိုကသဗ္ဗမြတ်စွာဘုရားရဲ့အယုဒ္ဓဟာတလုံးတစ်ခဲတည်းတဆူရီတော်ထတ်တော်ပဲကြားတယ်ပေါ့ဒါကြောင့်မို့သေရပြเจ้าနိုင်ကြီးအတွင်းမှာပဲဇေရီတော်ဟာတဆူတည်းပဲပူဇော်ထားတဆူတော်ပဲပူဇော်ထားတယုဇနာအမြင့်ရှိတဲ့ ဒီဥစနာဆိုတာရှင့်မှန်အမြင့်ရှိတဲ့စေတီတော်ကြီးတဆူတည်းပဲတဲဟာဘာဖြစ်လို့လဲဆိုရင်ဓာတ်တော်ကတဆူတည်းရှိလို့လေအဲ့ဒီကသဗ္ဗမြတ်စွာဘုရားရဲ့စေတီတော်ဟာဂေါရမမြတ်စွာဘုရားလက်ထက်မှာကျုံကြိုက်တာလေးတစ်ခုပြောကသဗ္ဗမြတ်စွာဘုရားရဲ့ရွှေစေတီကြီးဟာ ညီကြီးကတေယုဇနာတက်လာတဲ့အခါမှာညီတဲမှာမြုပ်သွားတခါတော့ကမြတ်စွာဘုရားခရီးတေသစာရီကြွလို့အဲ့ဒီကျောင်းတော်ရအဟောင်းဖြစ်တဲ့တေတပြမြို့နာကဘုရားကျောင်းတော်ရအဟောင်းကိုရောက်တဲ့အခါကျတော့အနိဗ္ဗာန်မှာပုံနာကြီးတယောက်လက်ထွန်းနေတယ်လက်ထွန်းနေတော့မြတ်စွာဘုရားကအဲ့ပုံနာကြီးတဲ့စကားပြောဖို့ခေါ်လိုက်တဲ့အခါပုံနာကြီးကလာ လာပြီးတော့မြတ်စွာဘုရားကိုရှ िख ိုးဥချခြင်းမပြုဘူးသူလဲထွန်တဲ့အနီးနားမှာအစဉ်လာကိုးကွယ်ခဲ့တဲ့စေတီးရဆိုတဲ့နေရာလေးတစ်ခုရှိတယ်မောင်မောင်မုံမုံလေးဖြစ်နေတယ်အဲ့ဒီနေရာကိုရှ िख ိုးဥချတယ်အဲ့ဒီတော့မြတ်စွာဘုရားကမေးတယ်ဘာဖြစ်လို့ဒီနေရာကိုရှ िख ိုးဥချတာလဲဆိုတော့သူတို့အမျိုးအစဉ်ဆက်ကိုးကွယ်လာတဲ့နတ်ကောင်းနေရာဖြစ်လို့ရှ िख ိုးပါတယ်လို့ဆိုတော့မြတ်စွာဘုရားက ท่านนักก้นเนี่ยมหุบุเด้กัตตวะมัสสะพะยะเยสีรีเนียจีเด้สว่าพะยะก็ชีฮ้องตะไม้งูทุบพอพี่รอฮอจาฮอจาอยู่เนี่ยบ่กะบุตะโกดอเนี่ยกัตตวะมัสสะพะยะเยสีรีดอจีโกตะโกดอเนี่ยผ่านเส้นพี่รอเมจีเด้ก็นี่ทุบพอไล่ทุบพอพี่รออารมณ์ปะยิตัตติเนี่ยวะมะวะนะဖြစ်นูกัตตวะมัสสะพะยะเยสีรีดอโหผู้กွင့်ยาไล่จาเด้พอ အဲ့ဒီမှာမြတ်စွာဘုရားသခင်ကိုရောမြတ်ကစေတီကိုးကွယ်ရခြင်းအကျိုးနဲ့ပတ်သက်ပြီးတော့ဟောထားတာလေးရှိတယ်။အဲ့ဒီဟောတဲ့အခါမှာပူဇာရဟေပူဇယတောဗုဒ္ဓေဝါယတိဝသာဝကေပပ္ပေသသမတိတ်ကံဒီတိဏသောကပြိဋ္ဌဝေစေတီတိထားပြီးတော့ကိုးကွယ်ရတဲ့ပုဂ္ဂိုလ်ဟာ ဘလို့အကြီးချင်းနေရှိလို့ဒေဇီရီတိထားကိုးကွယ်ရတယ်ပူဇာရဟပူဇော်တိုက်တယ်ဘာဖြစ်လို့ပူဇော်တိုက်တယ်လဲလို့ဆိုရင်ပပ္ပင်္စသမတိတ်ကံတိတိဏတောကပြိဋ္ဌဝေဆိုတာကိုးကွယ်တိုက်တဲ့ပုဂ္ဂိုလ်ဟာပပ္ပင်္စတရားကိုလွန်မြောက်ပြီးသားဖြစ်တယ်ပပ္ပင်္စတရားဆိုတာဘုန်းကြီးတို့တွေမှာကိုယ်ရုပ်ကိုယ်ခန္ဓာကိုယ်နံ ကုသနာမှာရှိတဲ့အစင်မှဖြစ်တဲ့ယုံနဲ့နံကိုအေတံမမဒါငါငါဟာလို့စိတ်ထဲကဒီလိုဆွဲမှတ်ပြီးတော့ဆွဲဆွဲမြဲမြဲထင်းနေကြတယ်ဟုတ်ကဲ့အေတံမမငါဟာလို့သိမ့်ပိုက်ပြီးတော့ထားတယ်ဒါဘုသူရဲ့အမြင်လဲလို့ဆိုရင်တဏှာရဲ့အမြင်ပဲအေသောအဟံအတ္တမိဒါငါပဲလို့ဆိုတာမာနရဲ့အမြင်ပဲအေသောမိအတ္တဒါငါရဲ့ အတ္တပဲလို့ဒီလိုမြင်တာကဒိဋ္ဌိရဲ့အမြင်ပဲအဲ့ဒီတဏ္ဏမာနဒိဋ္ဌိတရား၃မျိုးကိုပပ္ပင်္စတရားလို့ခေါ်တယ်တဲ့
တဘွားကနေတဘွားတန်တရာကြီးဟာကြဲကြနိုင်ကြဲပြီးတော့မဆုံးနိုင်အောင်ဖြစ်နေတာအဲ့ဒီပပ္ပစတရားတွေကြီးထွားနေလို့ပဲအဲ့တော့ဘုန်းကြီးတို့တွေမှာယုတ်တရားနန္တရားတွေပေါ်မှာငါဟာဆိုတဲ့အထင်မြင်ကခိုင်ခိုင်မာမာကြီးငါဟာလို့တိတ်ပိုက်မှုကခိုင်ခိုင်မာမာကြီးရှိတယ်ငါဆိုတဲ့မာမာနာကလည်းအခိုင်အမာရှိတယ် အဲ့ဒီတဏ္ဍာမနာဒိဋ္ဌိဆိုတဲ့ဒီတရားသုံးပါးဒီတန်တရာကြီးကိုချက်ထွင်ဘဝတွေဟာတခုပြီးတခုမဆုံးနိုင်လောက်တဲ့တန်တရာခီးသွားကြီးတဲ့မှာခီးကိုချက်ထွင်ပေးတတ်လို့သူတို့ကိုပပ္ပင်္စာပပ္ပင်္စာဆိုတာရှေလျားစေခြင်းချက်ထွင်ပေးခြင်းလို့ဒီလိုအဓိပ္ပာယ်ရ။ခီးကိုမရှိရှိအောင်လုပ်တတ်တဲ့အတွေးတွေလို့ဒီလိုပြောတာနော်။အဲ့ဒီတဏ္ဍာမနာဒိဋ္ဌိဆိုတဲ့ ဒီတရားသုံးမျိုးကိုကြော်လွှမ်းနိုင်တဲ့ပုဂ္ဂိုလ်မှာဟောစေတီပုရောဒီထားပြီးတော့ကိုယ်ဝင်ရတဲ့ပုဂ္ဂိုလ်တဲ့တိဏ္ဍသောကပရိဒဝဘုန်းကြီးတို့တွေမှာကိုယုဒ္ဓမနန္ဒမနဲ့ပတ်သက်ပြီးတော့ပျက်စီးတော့မယ်ဒုက္ခရောက်တော့မယ်ဆိုလဲဆိုရင်ကြတယ်ပူပန်ကြပျက်စီးပြီးတဲ့နောက်မှာလည်းပဲဆိုရင်ကြတယ်ပူပန်ကြတယ် ကိုယ်ပိုင်တဲ့ပစ္စည်းပဲဖြစ်စေကိုယ်နဲ့ပတ်သက်တာပဲဖြစ်စေပေါ့တောကနဲ့ပရိဒေဝဆိုတာလူတိုင်းလူတိုင်းဟာမကင်းကြဘူးတဲ့ဆွေတွေမျိုးတွေပြဿနာတရား၅ပါးညာတိပြဿနာဆွေတွေမျိုးတွေပျက်စီးလို့တောကဖြစ်ရတာကတစ်မျိုးဘောကပြဿနာစီးတဲ့ဥစ္စာတွေပျက်စီးလို့တောကဖြစ်ရတာကတစ်မျိုးရောဂပြဿနာအနာရောဂဖြစ်လာလို့နော် ယောဂဖြစ်လာလို့ဒီတောကဖြစ်ရတာကတစ်မျိုးဒိဋ္ဌိပြဒနာအယူဝါဒတွေကြောင့်တောကဖြစ်ရအယူပျက်စီးသွားတာကတစ်မျိုးသီလပြဒနာကိုကျင့်တရားပျက်စီးသွားတာကတစ်မျိုးတဲ့အဲ့ဒီထဲမှာပြဒနာတရား၅ပါးညာတိပြဒနာဘောဂပြဒနာရောဂပြဒနာအဲ့ဒီ၃မျိုးဖြစ်ပေါ်လာတဲ့အခါမှာဆိုရင်လူတွေကတောကဖြစ်ကြတယ် သို့သောလူတိုင်းလူတိုင်းသောကမဖြစ်တာတော့ဒိဋ္ဌိပြဒနာအယူဝါဒပျက်စီးရင်လည်းသိပ်ပြီးသောကမဖြစ်ဘူး။သီလပြဒနာသီလကျိုးသွားရင်လည်းပဲသိပ်ပြီးသောကမဖြစ်ကြဘူး။အရေးကြီးတာကဒိဋ္ဌိပြဒနာနဲ့သီလပြဒနာဒီနှစ်ခုကအပယ်ဆင်းရဲကိုကြစေတယ်လို့ဒီနှစ်ခုပျက်စီးတာကပိုးနာတယ်တဲ့။ဒါရမို့လူတွေကနာရမှန်းမသိဘူး။ နာရာကဘာနဲ့သွားနာနေတော့ဆိုပစ္စည်းပြက်တာတို့ကြောင့်နာတယ်ဆွေတွေမျိုးတွေသေဆုံးပျက်စီးတာကြတော့နာတယ်ရောဂါဖြစ်တာကြတော့နာတယ်တဲ့အဲ့ဒါကစဉ်းစားကြည့်မယ်ဆိုရင်ရောဂါပြဒနာတို့အနာရောဂါဖြစ်တာတို့ဘောဂပြဒနာစီးတဲ့ဥစ္စာပျက်စီးတာတို့ညာတိပြဒနာဆွေတွေမျိုးတွေပျက်စီးတာတို့ဆိုတာဒီဘဝနဲ့သာပတ်သက်တယ်ပေါ့တန်လျာနဲ့မဆိုင်ဘူး သို့သောတိလနဲ့ဒိဋ္ဌိပျက်စီးပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာတဏှာထိအောင်ဒုက္ခရောက်သွားနိုင်တယ်။အေလူတွေကအဲ့ဒါနဲ့ပတ်သက်ပြီးတော့တော့သောကမဖြစ်ကြဘူး။အေပြဒနာတရားထဲမှာလူတွေသောကဖြစ်တဲ့ပြဒနာတရားကသုံးမျိုး။ညာတိပြဒနာတဲ့။ဘောဂပြဒနာတဲ့။ရောဂပြဒနာ။အဲ့ဒီသုံးမျိုးနဲ့ကြုံပြီးဆိုရင်သောကဖြစ်။စိတ်ထဲမှာမထိနိုင်တဲ့သောကမထိနိုင်ဘူးဆိုလို့ရှိရင် ငိုကြွေးကြခြင်းပရိဒေဝဆိုတာလူတိုင်းလူတိုင်းဟာဒါကိုမကျော်လွှမ်းနိုင်ပဲဖြစ်နေတယ်။အေးသူတော်စင်သူတော်မြတ်များကြတော့အဲ့ဒါကိုကျော်လွှမ်းနိုင်တယ်။အဲ့ဒီကျော်လွှမ်းနိုင်တဲ့ပုဂ္ဂိုလ်တွေဟာတကယ်ပူဇော်တတ်တဲ့ပုဂ္ဂိုလ်တွေပဲလို့။ရသော်ဘုရားသခင်ကိုရောမြတ်ကပရိနိဗ္ဗာန်စံဃာနိမရှင်အနန္ဒာကိုဟောထားခဲ့တယ်။ထုပလို့ဆိုတဲ့ထုပါရဟ တေဆုံးသွားတဲ့အခါမှာဇေဒီပထိုးတည်ထားပြီးတော့ကိုယ်ွယ်ရမယ့်ပုဂ္ဂိုလ်ဟာ၄မျိုးပဲရှိတယ်ပေါ့အဲ့ဒီ၄ဦးဟာဇေဒီပထိုးတည်ထားပြီးတော့ကိုယ်ွယ်ရတဲ့ပုဂ္ဂိုလ်၄ဦးတဲ့သူတို့ရဲ့အယုဒ္ဓတေကိုမြုပ်နှံပြီးတော့ကိုယ်ွယ်ရမယ်ဘယ်ပုဂ္ဂိုလ်မျိုးတွေလဲဆိုရင်နံပါတ် 1 ကတမသံဗုဒ္ဓမြတ်စွာဘုရားအဲ့ဒီတမသံဗုဒ္ဓမြတ်စွာဘုရားတွေဟာအမတ္တမ၄သိဉ္ချင်တဲ့ကမ္ဘာတသိမ်းပါရမီဖြည့်ပြီးကမ္ဘာပေါင်းမြောက်များစွာကြာမှလောကမှာတဦးဒီတဆူဒီပွင့်လာတဲ့ပုဂ္ဂိုလ်တွေဖြစ်လို့
Emma Dama, two charre, Amanda Yao, Hobbyore Boguri, Pete, Tajamo, Eddie Boguri, yet a yoda, Titare, Sidi Vitogo, Leocale, the Jay Lau Chi Lai Mala, Ginure Sigaline, Bangli the Wind Lu Lai Mala, Ye Little Quent Lu Lai Mala, say. Lubi Nabi is a Luchana Nachana, Luregune Yadwanine. Tajamu, Joshi, Sidi Vito Titara, no? Yes, of young, a brain even Sanganima Hogare, Sidi Titaya Media, Benia Donosuro, Lanizoma Titava are Lanizonsura, Shiga Lale Dinia Yaude, Naga Lale Dinia Yaude, Tanga Lale Yaude, Yoga Lale Yaude, oh? Eri Lanzo Myoma, Sidi Vito Titalo, she in Sidi Rugum Yanaitan, let Oakley the Chain Chi. แล้วฉิไล่แต่จีนูเนี่ยตราเตียะนี่ฮะนับอยู่ปุ๊บไปไหนเนี่ยสวัยตันติชิบาเลยสึกกะเลจีนูน่ะเนี่ยนับอยู่สรว่าล้วนๆเลยเนี่ยย้อมไหนเนี่ยจีนี่ยัสสวะพะยาทะคิงกุรอมญะกุจีนูเนี่ยตราเตียะนี่เนี่ยสึกแท้กะจีนูอยู่นี่เนี่ยมัฏฐะกุณฑลีตรุตาเตอั่นเซ้ๆเฉิ่งเล้มาพะยากุจีนูเนี่ยสึกกะเล้เนี่ย ไส้แท้มาผิดปอละจีนูได้ไส้กะเลเนี่ยเตยตัวได้อาการจ้ะนับผิดตัวผิดตาเว้ยตะชาบากาวหมู่มาไม่ใช่จริงนี่สิที่กาวหมู่เนี่ยนับผิดที่อ๋อปุ๊บไปไหนเนี่ยสรอลนตมุษย์ได้บ่ถ้าจะหมู่ญัสสวะพะยาก็สีดีปะโทตีทาบ่สรตํานาตมุษย์ญัสสวะพะยานี่คงเจซุกูจิปิลูฤาแล้วโอนี่ตะเฉิงฉีไล่มั้ย ตะเฉิงแล้วสิกขุอุชาไล่มั้ยปันนี่ตะเปนเต็นหลุไล่มั้ยสรุษิชันตาทุกข์ริยาพี่รอต้อไหนเนี่ยดีอโจฤกูเหมี่ยวโกพี่รอสีดีปะโทเตบาลูกเปล่าปะมาภีมาสีดีดีป้อเลยลุสุพี่รอไม่รู้อะพูลุตรุอะเมียนก้าวเมียนเลยเปาะเนาะเอ้ตลอดเลยเวสีดีปะโทเมียนนั้นเนี่ยแล้วไม่ฉิมีได้ปกโกเนี่ยแล้วฉิมีได้ปกโกบดุอะมะแม่แท้ มันชีมีได้ปกกว่าเมียก็เมียหลอกแท้หอกกันเออกุตุยาผู้สรว่าตัวตัวเนี่ยเหรอกุตุเมียไหนหมู่เนาะเสรีปโทเมียไล่ได้คาอ๋อตลอดจนชาญญะสอบพยาเยอายุตัดติอูตีทากู้เวเรเนียบาลาลุสึกคลีกูเปลี่ยนไปจีนูเรสึกคลีเนี่ยแล้วคลีชีมีกูอี้ไม่จีบูล่ะจีจีเด้นับเยก็แล้วฤทธิ์จะชิงชีราเนี่ยยောက်บาเด้เนาะ แต่จะว่าสิริธิฮะตีทากู้เวรเลยว่ากู้เวรจีนูเลซ่าเนี่ยปกุริยาจีนูเลซ่าพี่แล้วฉิมวยชิโคมีบุเอเมตามะอเยจิบาเลยเนาะพญาเยคงก็อายุยืนไปแล้วฉิยะเมนอกตะคู่ก็นอกตะอู้ก็ชุปาระหะสิริปโทตีทากู้เวรไรเนี่ยนอกตะอู้ก็ปิสิกะพุทธะปิสิกะพุทธะสรว่าพญาปี้ลุษิญดูแล้วโกบัญญาเนี่ย ทุสสานิวาโหโทรินตีပြီးတော့ပစ္စေကဘောရိညာကိုရသွားတယ်ပုဂ္ဂိုလ်ဒုပုဂ္ဂိုလ်မြတ်ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ရဲ့ခုံလေးကိုအာယုံပြုပြီးတော့စိတ်ကလေးကြည်နူးလိုက်လို့ရှင်လည်းပဲနတ်ပြေဆိုတာလွယ်လွယ်နဲ့ရောက်သွားနိုင်ပါတယ်အေးနတ်ပြေရောက်သွားဆိုရင်လူပြေနဲ့မတူတဲ့အချက်တွေကဘာတွေလဲလို့ဆိုရင်လူပြေမှာနေစဉ်စားဝတ်နေရေရုံးကန်လှုပ်ရှားပြီးတော့လုံနိုင်မှာစားရတာเนาะ นับเยกกรรมผลุปัสสิวีโกโลกะเรกันเยอโจไดเมปုံเบ้มังก็แลปอณีเดซะเสียริก็แลชื่อณีเดหุเสียริก็แลชื่อณีอย่างเวรีบามาลุเสียไม่รู้หอกล่ะสิทธิ์แท้มาสันนัสชื่อดาดิอโลเลี่ยวผิดปอนไปแล้วณีเดกันเยอโจก็หมี่ไปแล้วอัตมวยอ่ะนับอยู่เว้ย ลูกบ่งจ้ะတော့အဲ့လိုမဟုတ်ဘူးကံတခုတည်းအာခိုးနေလို့ရှင်ငတ်မှာပဲတေးချာတယ်ပေါ့ကံကတော့မိသားစုအိမ်တိုင်းပို့လိုက်မယ်သို့မဟုတ်ဒီဌာနကောင်းမှုသိရှိတဲ့ပုဂ္ဂိုလ်ကြတော့တထဲအိမ်ပို့လိုက်မှာပေါ့ဌာနကောင်းမှုအားနေခဲ့တဲ့ပုဂ္ဂိုလ်ကြတော့အလတ်တန်းစားအိမ်ပို့လိုက်မှာပေါ့ဌာနကောင်းမှုလုံးဝမရှိဘူးဆိုရင်တော့သရောင်းစားတဲခုပ်ပို့မှာပေါ့ဒီလိုတော့လာမှာပေါ့နော်အေးအဲ့လ
ตัวนี้เนี่ยเลยมันก็นี่ดูดูว่ามันลาไปมันมาฟูลูทูรูชีอะตัวนี้เราดูแลเต้าอย่างมาเนาะ
อลุสระတော့လောက်ရတယ်လို့ဆိုလို့တယ်ပေါ့လူဘွားဆိုတာအလုံးလုံးမှာစားကြတယ်ပေါ့အုတ်ထာဏဖလူပါစီဝီတို့ခေါ်တယ်အေးအဲ့ဒီထဲမှာကြည့်နတ်ဘုံဆိုတာအလွန်ချမ်းတာလေအလွန်ချမ်းတာလေနတ်ဘုံကိုပေးစွမ်းနိုင်တယ်ကုသိုလ်ကောင်းမှုဆိုတာအခုစေတီပထိုးတီထားကိုယ်ရယ်ပုဂ္ဂိုလ်မြတ်တွေကိုအာယုံပြုတ်ပြီးလက်ဥကလေးခြေလိုက်တာနဲ့စိတ်ထဲမှာကြည်နူးမှုလေးဖြစ်လိုက်တာနဲ့ ပန်းလေးတစ်ပွင့်တင်လူလိုက်တာနဲ့ရနိုင်တယ်ဆိုတော့အမတန်မှတန်ဖို့နည်းနည်းနဲ့တန်ဖို့ကြီးကြီးကိုရလိုက်တယ်လို့ပြောတာပဲအေးနောက်တစ်ခုကတော့ဘယ်သူတို့ဆိုရင်မြတ်စွာဘုရားရဲ့တပိသာဝကရဟန္တာပုဂ္ဂိုလ်တဲ့အဲ့ဒီရဟန္တာပုဂ္ဂိုလ်ကလည်းပဲထုပါရဟပဲစေတီတီထားကိုယ်ပိုင်တဲ့ပုဂ္ဂိုလ်လက်ဝှေ့ချိလိုက်လို့ရှင်ထုပုဂ္ဂိုလ်ကိုကြီးညိုတဲ့စိတ်နဲ့ แล้วฉิโมชิโกเรปกโกเรียก็ว่าตะวีริโกยောက်နိုင်တယ်နောက်တစ်ခုကတော့ဘယ်သူတုံးဆိုလို့ရှင်တရားသဖြင့်တိုင်းလူပြည်သားတွေကိုအုပ်ဆုံးတတ်တဲ့စัจเจဝရိမင်းအဲ့ဒီစัจเจဝရိမင်းကလည်းပဲ၅ပါးသီလလုံးပြီးတော့ဒုက္ခိတုခါပါဆိုရင်အမတ္တမငြိမ်းချမ်းအောင်တိုင်းလူပြည်သားတွေကိုဆုံးမဩဝါဒပေးတယ်သူဆုံးမဩဝါဒပေးတာတခြားမဟုတ်ဘူးပါနောနဟန္တဘောသူများတဲ့မတတ်ကြနဲ့ အဒိနန္တတဗံသူများမပေးတဲ့ပစ္စည်းတွေမယူကြနဲ့နော်ကာမေတုမိစ္ဆာနာစရိတဗံကာမဂုဏ်ကိစ္စတွေမမယွင်မလုကြနဲ့မုသာနဗတိတဗံဘယ်တော့မှလိမ်မပြောကြနဲ့မန္တာကိုပြောကြမစ္ဆပန္နန္နဗတဗံဘူးရေစေဝအဖျော်ရေမကားတွေမတောက်ကြနဲ့ဒါသူ့ရဲ့အဆုံးမပဲ အဲ့ဒီအဆုံးမတိုင်းလိုက်နာကြတဲ့လူတွေဟာသူ့အဆုံးမကိုလိုက်နာသမျှလူတွေဟာသေရင်နတ်ပြည့်ကြီးပဲအကုန်ရောက်ကုန်ကြတယ်ပေါ့ဒါကြောင့်မို့လို့ဒီမင်းဆိုးရာသာကလည်းထူးခြားတဲ့ပုဂ္ဂိုလ်ဖြစ်တော့သူ့ရဲ့အဆုံးမသူ့ကိုတတိယပြီသူ့ရဲ့အဆုံးမကိုလိုက်နာမယ်ဆိုရင်ကောင်းရသူဂတိဘုံတွေရောက်နိုင်လို့သူလည်းပဲဇေတိပထိုးတည်ထားပြီးကိုယ်ွယ်တိုက်တဲ့ပုဂ္ဂိုလ်လို့ဟောအလုံးပေ
ตีนเนี่ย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 เนี
ตัวเนี่ยปกุญญะเตยปูโซไลเตปกุริเตเอริปูโซไลเตปกุริกูปูโซไลปิโซโลชินปูโซไลเตกุตุหาเผยเผยเมียสุราไตตาวิเมียละออเมียละเลยดูเมียสอเมียฮอดาเนาะเป็นเลยเด้ก็ยีกูชิงกั่วคลีตะคู่เนี่ยคัดปิ๊ดแล้วชิมเมย์สุโลชินชิงกั่วปอมบลาวสุราเปียวขึ้นตะโลเว ที่กูต้องกังวลเนี่ยแต่ถ้าเด็กคู่พี่ไม่สโลชินพี่ว่าแค่เด็กพี่บอกมันเลวๆหรือที่ลุงยศพี่ฮอดเนาะเอ้ยสิทธาธรรมเองสโลชินเนี่ยแต่ตอนเช้าเนี่ยสอบพี่เอาไปพิเศษปริญญาบัณฑิตตัวลูกถ้าตอนมวยเราพิจารณาเนี่ยอันนี้ทำอยู่มาไปพิเศษเนี่ยจินุมุตระเดียสว่างอาจารย์ตุวีสโลชินเนี่ย ทบกูเย่ตุนีโดจูเดียริกูยานัยมาเรลุยศวิยากะอามากันทาบีโดข้อจักเกอร์นะเนาะถ้าจะว่าเจดีย์ไปทูดีเรียกมาตามาอันนี้ทามาหกเพนเนี่ยศวิยาตะเก่งกรมยาโอ้ปรินิพพานสันตวัลุทุมศวิยาตะเก่งกรมยาเย่ตัดดอกมวยโรดีที่เทวะทับนาทาราวาลาลุสิเทวะจินูเรตราเดียรีเนี่ยสิโควะชาบุตโตมุเลอุคลีชิไลปุทาเยจีเดปอเนาะ เอ๊ะกัตวะมิยสวาพยาเยสิริปโธเนี่ยปัตตะภิโรยัสวาพยาตะเข็งกรมยะก็ฮอดากรมมิยสวาพยาจ้ะรอจิดุริยะตะตันหาอมตะมะไม่จะภิโรล่ะตูท้องภิโรล่ะกรมมิยสวาพยาเนี่ยกัตวะมิยสวาพยาจ้ะมายีจีก็ติยุสนะมิ้นเตไล่ติยุสนะมิ้นเตล่ะเนี่ยยีจีชื่อได้เฉยมา กอร์บามยาสวาบยาป่วยเนี่ยลุกตะคิดตะดันดีนิตยามายอกนี่แต่เกิดก็กระทำยาสวาบยาก็นับต้องนำป่วยไงล่ะพี่ต้องจังกอร์บามยาสวาบยาดีตะต้องนำป่วยเนี่ยนะบ่
Todo parvitambara sivura, babi didi idrajam, korva yasavyadi, deyadanti on yau lagere. Deyadan yau la biro, tado shisede, ne biro, kuti narasur and yuma, brenivan sandare, alojabure, daime. Elu brenivan sane kama, yasavyadi king gurumyaga. Tado would the sude mepsi of daytime target. Babylon lesson, paya pugu in yaraga, anishisede. Payane adura wat sweet those jundrede boguri, so nyare boguri da. Nipponshi say adrena, piau, pugu yajara, oh. Badana natongaya, badana nipong gatom, sweetema. Anisha say lila pe, badana gatom yet who wet, anisha say adrena, piau, pugu ja. Badana gatom, badana wuda duya, piau, pugu meare boguri. โจจิสุชิบาติဆိုပြီးတော့မြတ်စွာဘုရားကတရီရဋ္ဌတော်ဒီအစိမ့်စိတ်ဖြစ်ဖို့ရအတွက်အဋ္ဌဏောမူခဲ့ရတယ်ပေါ့အဋ္ဌဏငယ်ဒီအတွက်ကြောင့်မြတ်စွာဘုရားပြိဋိဘံဆံသွားတဲ့အခါမှာဋ္ဌတော်တွေကရှစ်စိတ်ကျွင်းကြံပြီးတော့လာခဲ့တယ်ပေါ့အဲ့ဒါလို့ဋ္ဌတော်ရှစ်စိတ်ကျွင်းတဲ့အချိန်မှာတွေ့တော့သွားတော့အယုဒတ်တွေနော် ခန္ဓာကိုယ်မှာရှိတဲ့တရီရတွေဟာအကုန်လုံးစုခဲပြီးတော့သုံးမျိုးသုံးစားအရွယ်သုံးစားနဲ့ထွက်ပေါ်လာခဲ့တယ်မြတ်စွာဘုရားရဲ့ဋ္ဌတော်တွေကနော်အကြီးဆုံးဋ္ဌတော်ကဘယ်လောက်ရှိရမလဲလို့ဆိုရင်ပဲနောက်စိတ်ပမာဏရှိရတယ်ဒီတဲ့ကြည့်ရင်တော့ဘုရားဋ္ဌတော်မဟုတ်တော့ဘူးနော်ပဲနောက်စိတ်လောက်ရှိတာဘုရားဋ္ဌတော်မှာအကြီးဆုံးလို့စပေးကျမ်းဂန်ရတယ်လို့မှ အလဲကြတော့ပါတော့ဆိုရင်ဆန်းစိတ်လေးကိုထပ်ပိုင်းချိုးထားတဲ့အရွယ်ပမာဏပဲရှိတယ်။အင်းမြတ်မပြေမှာဓာတ်တော်ဆိုပြီးတော့ကိုးွယ်တာတွေကဒီအစိတ်လေးတွေတွေ့တယ်ပေါ့နော်။တချို့လဲဓာတ်တော်ချိုင်းဆိုပြီးတော့သွားကောက်ထားတာရှိတယ်။ဟိုဖျားဓာတ်တော်နဲ့အမှတ်နဲ့ကိုးွယ်မယ်ဆိုရင်ဘာကိုးွယ်ကိုးွယ်ကိုးစိတ်ကဖျားဓာတ်တော်ဆိုတဲ့ယေရှုချက်နဲ့ကိုးွယ်လို့ရှိရင်တော့ကိုးွယ်ခေ
ตะบาวะเตียะก็ตัดต่ออสิทธิ์ตะลาไม่เสร็จปูล่ะลูกเมียจําลูกพญาตัดต่ออนี้เนี่ยโกกว่ามั้ยဆိုလို့ရှင်เนี่ยจောက်ตรงကလေးကိုพญาตัดต่อလို့စိတ်ကရည်စူးပြီးတော့โกกว่ามั้ยဆိုရင်กุตุไม่อยากဘူးล่ะเมียยะနေလို့ပြောဘာဖြစ်လို့လဲဆိုกุตุဆိုတာကိုစိတ်แท้မှာကိုအာယုံပြည့်တဲ့จောက်แค้หมอบูพญาကိုအာယုံပြည့်တာလေ ตบาวะเตียะก็ตัดต่อไม่หุโลจောက်แค้เล่เว่ဖြစ်နေအောင်เนาะကိုယ်ကရည်စူးတာဘုရားတတ်တော်အမှတ်နဲ့ကိုယ်ွယ်လို့ရှိရင်เนาะကိုယ်ွယ်ကောင်းပါတယ်เนาะကိုယ်ွယ်သိရတဲ့အကြောင်းကောင်းကျိုးချမ်းသာရနိုင်တယ်တိုးတော့မြတ်စွာဘုရားတတ်တော်အစစ်ဆိုဒီမှာအကြီးဆုံးကပဲနောက်စိတ်ပမာဏရှိတယ်ပဲနောက်စိတ်တော့မြင်မှုရမှာပါเนาะအလယ်ကတော့ဆန်ဂျိုးတရံရှိတယ် ဘုန်းကြီးတို့တီဟိုသွားတဲ့အခါကျတော့တီဟိုကိုလံဘုံမြို့ကဝိသုဒ္ဓရာယုံចောင်းတိုက်ဆိုတာရှိတယ်အဲ့ဒီဝိသုဒ္ဓရာယုံចောင်းတိုက်ကတီဟိုဆရာတော်ကြီးကဘုန်းကြီးတို့တီဟိုကနေပြန်တော့မယ်ဆိုတော့သူကလက်ဆောင်ပေးလိုက်တယ်စာရိပါရီမသိတဲ့အခါသူ့မေးသူကမေးတယ်မေးတော့ဘုန်းကြီးတို့သွားပြောရင်းနှီးနေတာပေါ့လေပြန်ကနေမှသူကလက်ဆောင်ပေးတယ် ตรุจ้องได้มาเนี่ยเสียสินเสร็จโกกเวลาเนี่ยตัดต่อนี่เนี่ยก็ตะซูဆိုပြီးတော့ဘုန်းကြီးကိုပေးလိုက်တာဆန်းစည်းလေးကိုထပ်ပိုင်းချိုးထားတယ်လို့ဖွေးစွန်နေတဲ့အယိုးချိုးလေးတစ်ခုပေးလိုက်အဲ့ဒါဘုရားတတ်တော်အစစ်ဆိုပြီးတော့ပေးလိုက်ဗမာပြည်မှာဒီပလင်းနေတဲ့ထဲထားတဲ့ကြောက်တုံးအစီလေးတွေနဲ့မတူဘူးပေါ့เนาะစာနဲ့လည်းပဲသူကညီမျှတယ်တကယ်ကိုအယိုးလေးအစိတ်ပိုင်းကလေးလောက်ပဲသူက ဒီဆံပိုင်းဆံမင်းဆံစည်းလေးကိုထပ်ပိုင်းချိုးထားတဲ့အရွယ်စားလေးတစ်ခုပူဇော်ထားတာရှိတယ်ခူးကျင်လို့ရှိရင်စကိုင်းမှာရှိတယ်အဲ့ဒါနောက်အငဲဆုံးကြတော့မုံညင်းစိပမာဏရှိတယ်ဟောမြတ်စွာဘုရားရဲ့တိဇောတ္တလောင်လိုက်တဲ့အခါဘုရားရဲ့တရီရခန္ဓာကိုယ်ကကျွမ်းကြံရတဲ့ဓာတ်ဒီလိုသုံးမျိုးအစင်းရောင်ကလည်းအမျိုးမျိုးရှိတယ်အစင်းရောင်အမျိုးမျိုးထဲမှာသူက
အကြီးဆုံးဓာတ်တော်တွေခုနပဲနောက်စီပမာဏရှိတဲ့ဓာတ်တော်တွေကရွှေရောင်အစင်းရှိတယ်တဲ့နော်ရွှေရောင်အစင်းရှိတယ်အလဲအလပ်ဖြစ်တာတွေကပလဲအစင်းရှိတယ်တဲ့ဟောပလဲဆိုတော့အဖြူပဲပေါ့နော်အငဲဆုံးဓာတ်တော်လေးတွေမုံညင်းစီပမာဏရှိတဲ့အငဲဆုံးလေးတွေကတော့ညလေးပန်းအငုံလေးတွေရဲ့အစင်းရှိတယ်ဆိုတော့ညလေးပန်းအငုံဆိုတာအဖြူလဲမဟုတ်ဘူးတိတ်အန်ဒီကြီးလဲမဟုတ်ဘူးနော် အဲ့ဒီအစင်းရောင်ရှိတယ်။မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ဒီကောရမမြတ်စွာဘုရားရဲ့ဓာတ်တော်တွေကအဲ့လိုချွင်းချင်ရှိတယ်။အလုံးသိတဲ့တိုင်ကုသိနာရမှာမြတ်စွာဘုရားသခင်ကိုရောမြတ်ပြိဋိဘံဆံသွားတယ်။ပြိဋိဘံဆံသွားတဲ့အခါမှာအဝတ်တွေအထက်ထက်ရစ်ပတ်ပြီးတော့ဒီတေဇောဓာတ်အလောင်းတော်ရုပ်ကလတ်တော်ကိုအဝတ်တွေထပ်ထပ်ပတ်ထားပြီးတော့ တေဇောဓာတ်နဲ့လောင်ကျွမ်းတဲ့အခါကျတော့အဲ့ဒီအထက်ထက်ရစ်ပတ်ထားတဲ့အထက်တရာလောင်းရစ်ပတ်ထားတဲ့အဝတ်တွေတဲကအပြင်ဘက်ဆုံးကျတဲ့အဝတ်နဲ့အတွင်းဆုံးကျတဲ့အဝတ်ဒီနှစ်ခုကမီးမလောင်ဘူး။ဇန္နာတွေအကုန်မီးလောင်သွားပြီးတော့ခုနကဓာတ်တော်တွေရှစ်စိတ်ကျွမ်းသွားတယ်ပေါ့နော်။အဲ့ဒီထဲမှာအတံပိနလို့ခေါ်တဲ့မပျက်စီးတဲ့ဓာတ်တော်တွေလည်းရှိသေးတယ်။ မပျက်စီးတာဆိုတာတရံမပျက်စီးပဲနဲ့ခုနကဓာတ်တော့အစီလေးတွေကြောက်စီလေးတွေလိုဟာတွေမဖြစ်ဖဲနဲ့သူ့တရံအတိုင်းရှိတဲ့ဓာတ်တော်တွေကဘာတွေလဲလို့ဆိုရင်နှစ်ဖူးတင်းจิตတော်တဲ့ဩနိတလို့ခေါ်တယ်နှစ်ဖူးတင်းจิตတော်ဟာမပျက်စီးဘူးတဲ့မေးမလောင်ဘူး။နောက်တစ်ခုကဘာတော့ဆိုလို့ရှိရင်ဆွဲတော်လေးစုနော်ဆွဲတော်လေးစု အထက်ဆွဲတော်အောက်ဆွဲတော်လက်ရအထက်ဆွဲတော်လက်ရအောက်ဆွဲတော်လက်ဝဲအထက်ဆွဲတော်လက်ဝဲအောက်ဆွဲတော်ဆွဲတော်လေးစုကလည်းပဲဒီတိုင်းပဲကျန်တယ်။နောက်ညတ်ရိုးနှစ်ဖက်ကလည်းပဲဒီတိုင်းပဲကျန်တယ်။အလုံးပေါင်းလိုက်တဲ့အခါကျတော့ခုနှစ်ခုပေါ့။ဟောဆွဲတော်လေးခုလေးစုရဲ့ညတ်ရိုးနှစ်စုရဲ့တင်းချစ်ရဲ့အဲ့ဒီ မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့ဒီခန္ဓာကိုယ်မှာဒီခုနှစ်စုသောဓာတ်တော်တွေကပျက်စီးပြီးတော့မသွားဘူးတဲ့။နော်ကြံရက်ခဲ့တယ်ပေါ့။နောက်ဒီဆွဲတော်တွေမကဘူး။မြတ်စွာဘုရားမှာဘုန်းကြီးတို့တွေတွေသွားက 36ပဲရှိတော်လဲမြတ်စွာဘုရားကြတော့သွားပေါင်း 40 ရှိတယ်ပေါ့။လူတွေတဲ့ပို့ပြီးတော့ သွားပို့ပြီးတော့များတယ်ပေါ့36ဆိုတော့ဘုရားက16ပို့တယ်ပေါ့နော်သွားကလေးတွေစီးပြီးတော့အကြီးအသေးညီပြီးတော့ရသော်ဘုရားရဲ့သွားတော်ဟာအညီမြတ်40ရှိတယ်အဲ့ဒီ40ထဲမှာဆွဲတော်က၄ချောင်းပါတယ်ပေါ့အဲ့ဒါကလည်းပဲမပျက်စီးတဲ့ဓာတ်တော်တွေမှာသူလည်းပါတယ်ပေါ့အဲ့ဒါလို့ ရသော်ဘုရားရဲ့ခန္ဓာကိုယ်ကကျွမ်းကြံခဲ့တဲ့ဒီဓာတ်တော်တွေဟာကုသိတယုံမှာပြိဋိဘံဆံလို့တေဇောဓာတ်လောင်လို့ကျွမ်းကြံလာတဲ့ဓာတ်တော်ရှစ်စိတ်ရှစ်ပြည်တော်သောမင်းတွေထိုကိကအိန္ဒိယနိုင်ငံကမင်းတွေကမြတ်စွာဘုရားရဲ့ဓာတ်တော်တွေကိုရလို့မှုနဲ့ကုသိနာယုံကိုချစ်တက်ပြီးတော့လာကြတယ်ချစ်တက်ပြီးတော့လာတဲ့အခါမှာဓာတ်တော်တွေကိုလာတောင်းတဲ့အခါ ကုသိနာယုံကိုအစိုးရတဲ့ဘယင်တွေကမလမင်းတွေကမပေးဘူးတဲ့နော်မပေးနိုင်ဘူးဆိုတဲ့အခါညင်းတဲ့အခါမှာစစ်ဖြစ်တော့မဲ့အနေထားမျိုးရောက်သွားတယ်အဲ့ဒီချိန်မှာဘယင်တွေကိုပညာသင်ပေးတဲ့ဒေါနာဆိုတဲ့ပုံနာကြီးကလည်းအဲ့ဒီကိုရောက်ရောက်နေတဲ့အခါကျတော့မင်းတွေကအချင်းချင်းစကားများပြီးတော့ရှစ်ပြည်တော်မင်းတွေကစိတ်ရံပြီးတော့ ကုသိနာယုံမင်းနေရဲ့လက်ထဲကနေပြီးဓာတ်တော်တွေကိုအတင်လူယူတော့မဲ့အနေထားမျိုးရောက်တဲ့အခါမှာဒေါနပုံနာကြီးကငြိမ်ငြိမ်ရေးစကားကိုပြောတာလူတို့ပိယိတ်ကြီးတဲမှာသူကတက်ပြီးတော့သူပြောတဲ့စကားလေးကအမတမ်းအတိတ်ပဲရှိတယ်အလုံးမင်းပေါင်းလို့သူပြောတဲ့စကားနားထောင်ပါတဲ့မြတ်စွာဘုရားသခင်ကိုရောမြတ်ဟာတိခဏ်ခြင်းဆိုတဲ့ခန္တီတရားကိုလက်ခံပြီးတော့ တိခံဖို့အမြဲတမ်းဟောတဲ့ဖရာဖြစ်ပါတယ်အဲ့ဒါလို့ခန္တီတရားကိုအမြဲတမ်းဟောတဲ့ဖရာရဲ့
จึงจะไอ้แต่ถ้าดอรีเนี่ยปฏิบัติวิโรที่เอาเนี่ยเดียวใส่โซวิโรลู่อยู่ใต้ใครจะมาส่วนไม่เต็มดอกมาบุกปุ๊บเดียวได้สักการะเนาะเอ็มดามะได้เวชีอามากัมปุโดอหุขันติวารอดูพิยาติขามาส่วนวาราชีเลยพิยาหุจิญูเรศัยเนี่ยติขามาส่วนพิยาเยอสมะหุมไลนาเวเนี่ยยามเช่นนี้จะมาส่วนเองขวาโลกาจิมาดูเชษยาเก่าเนี่ย อย่างเช่นนี้จะไม่ส่วนเองขวาโลกาจิมาดูเชษยาเก่าเนี่ยอารมณ์ที่ขันยาบ้ายินยิ้มยามยาถ้าดอริวดูค่อยวิปปิบามันดูสบิโรตอนนั้นปุ่งยิ่งก็เปลี่ยนตอนนั้นปุ่งน้าจิ่งก็เปลี่ยนอะไรเด็กขามาสบิโรเมเนียยิ่งได้ตัวอารมณ์ตัวเจ้าตัวเลยตัวเจ้าตัวเลยดูกะพยายามถ้าดอริวมวยปลาจีเดมาช่วยปลาจีเดมาเทปิโรอันนี้มีอะไรปิโรเปลี่ยนอะไร ไอ้เรื่องเคยไปไล่เด็ดใช่ไหมปัตมาจงเวสุยาตัวนั้นราชจูบีก็สัตตมินีเวสุยาตัวนี้เราดูว่าราชจูบีมาทุบะตะคุตะสูเตเรเนาะเอร่าก็ตรีระทุบะโลกคอร์เรทัดดอริวทับนาเรนาดูดียาดาวดูร้องส่วนเวดาลีบีก็เลยส่วนเมนีไอ้เรื่องเลยส่วนเมนีก็เลยเวสุยาเร เวลาลีบีมาทูบะจะสูเตเรปอแล้วเด็กก็สวยรอมยูโรรีได้บีพีเด็กกับบิลโวกันเลยเวตากุยเมนิกันลาเลยไอ้ตุรุเลยเวถ้าดอกเวซุยาลูกกับบิลโวมาเลยเวทูบะจะสูเตเรแล้วเด็กก็อันลักกับป้ากับเมนิลาลูกอันลักกับป้ามาเลยจะสูเตเรรามะคามาสุระรามะคามามาอุสุเรเมงันลาบีโรตุเลเวซุยาลู ทูบาตะคุเตเรแล้วเด็กก็วิทัดทิปะได้ดีกันนาเรเป็นยังไงเลยเวสิริตะสูเตเรแล้วเด็กก็ปาวากะนาเรเป็นยังไงเลยเวปาวามาสิริตะสูเตเรยาสาวยาบรินิบาสัยอาเชเดกุดินนายโยมาสิเดเมนิกันเลยเวสิริตะสูเตเรสอถ้าดอริกะสิบีเราเมนิกุเคยอยู่เลยดาสิริชิสุทูบาชิสุ เอริทูบาร์เลยฮะตรีราทูบาลุคอร์เรพยายามจะต่อสิทธิ์ที่จะตัวมีอยู่ในบีโร่เตเรสิริกบ้าบอมาตัวมุขคอร์มาจะสอบยาเอตาดนารอมาปัตมาจงโนสิริชิสุปอเนาะเอ้ยน้าวจะบีโร่ยาวลาราชีเดเรน้าวจะบีโร่ยาวลาราเบียร์ร้องส่งมอริยาเมมิโอริยาเปปลีวันนักมอริยาเมมิโอริยาวลาจ้า ตัวเราเด็กขาจรอถ้าดอริกาเวบีกงมีเวบีกงเนาะพระเจ้าเนื้อหนุ่มสุรุษย์ยศวิญญาณยกระดับตัวจูเรนเนียกามีด้วยเกลี่ยจันเอริมีด้วยเกลี่ยกูยูบีโรตัวอะไรเซรีเตเรเอร่าจรอเอ็งการะทูปาโลคอร์เรเอ็งการะสุรามีจีมีด้วยสุรเดบยานบ่ถ้าตอนเนี่ยทับนารามาวู มีจีมีด้วยเรื่องทับนาบีโรเตระเอ็งการะทุบาร์แกเอริใช่ไหมถ้าจงเวบีเรตโดนับปูนาจีเลทเทมาพระเจ้าโน้สุลุษย์เวบลาจีเป็นจันโน้ตุกาเลเวงเวบลาจีกูทับนาไลบีโรเซรีตสุเตเรเอริงเวบลาโก้ตุงบะทุบาโลคอร์เร ก่อนว่ามีสอบยาเย่ตาดนาโดมาปัทมาสงสีดีปทุชเซซูฮัดีเซซูเวตรีราทูบาลูกคนเอ็ดที่ตัดดอเสดีกูทับนาระกะเชสูมีด้วยทับนาระกะเดสูเรื่องเวบลาจิกูทับนาบีโรเจดีเดระกะเดสูลุสโรอาลุเซซูฮะก่อนว่ามีสอบยาเย่ตาดนาโดมาปัทมาสงโนทูบาเซซูเด ไอ้ที่มาโดนอ่ะปูน่าจีก็ตู้จีบีโร่เจ้าจาระเนี่ยดูเอ้อวิมัตต์เสียงงัดสุดตู้ไม่ยากเลยคุณเนาะตู้ไม่ยากรู้สุดอ่ะตู้โยโย่ตาตาไม่ยากอะไรหรอกมั่วคุณเวบลาเร็วพยายามจะจัดตัวเร็วเท่าไรเด็กขามโอ้ชีบีโร่ก็ลาจาระจีนี่จาระเมนี่ฮะ สิ่งกูไม่ใช่ไหนลูกยัยยี่ดีเว็บบีโร่โม่จ้าเลยป้อไอ้เรื่องโม่เรื่องใช่ไหมดูว่าคนเอาอยู่บีโร่พยายามเลี้ยงเทสเวโร่กูตู้อุบายอะไรพูดทั้งหลายท่า
ตุตะคุโค้ถ่าไล่เตเนาะโค้ถ่าเรวีระลูกฤเลตะติถาโค้ระเตตัวเอริมาตุอุบงญาเรตุญัตถ่าไล่ตะคุนอกตะคุจ้ะรอเลเวเลยอ่อเสรอตะสุก็รออกจ้ะตัวเรคําตุก็เยจีเนี่ยพ้องปี้รอฉิรอบเนี่ยเน้นถ่าไล่เอ้อน่ะตะสุตุนะสุโค้ถ่าไล่ ဆွဲတော်လေးကြီးပဲသူနှစ်ဆူယူထားလိုက်တယ်။ပြဆော့ဘုရားရဲ့ရုပ်ကလတ်တော်လောင်ကျွမ်းနေတဲ့အချိန်မှာယဟန္တာတပါးကမိမငိမ့်ခင်တကိုးတော်နဲ့ပင့်ယူသွားတာလက်ဝဲအထက်ဆွဲတော်ကန္တာရတိုင်းကိုပင့်သွားတယ်ကန္တာရတိုင်းဆိုတာဒီကနေ့ပါကစ္စတန်လို့ပြောကြတယ်ပေါ့ပါကစ္စတန်ဒေသမှာပင့်သွားတယ် နောက်တစ်ခါလက်ဝဲအောက်ဆွဲတော်ကြတော့ကန္တာရတိုင်းလက်ဝဲအောက်ဆွဲတော်တဆူကြတော့ယဟန္တာတပါးကပင့်သွားပြီးတော့ကာလင်္ကတိုင်းကိုပင့်ယူသွားတယ်ပေါ့အဲ့ဒီနှစ်ဆူကယဟန္တာတွေပင့်သွားကြနီးမငိမ့်ငယ်ပဲပင့်သွားအဲ့တော့သူဥပေါင်းကြတဲ့မှာခေါင်းပေါင်းကြတဲ့မှာဖွက်ထားတဲ့ဆွဲတော်ကိုဘယ်သူကနေထပ်ပြီးတော့ ตะโคเรกะตะเวลุตะเลนเลยဆိုရင်ตะจาเมญีก็ไหน่ตัวเลยเนาะบาเปิ้ลุไหน่ตัวเลยเลยဆိုดีปุญญาญีอ่ะดีซွယ်รอเนี่ยไถ่ไถ่ตันตันตูปูโซไหน่มาบล่ะฉิไล่ได้คาจาตูไม่ปูโซไหน่หูบ่ตะหลอกจีแม่ๆโนๆไม่หอกกูဆိုပြီးတော့ตูอุบ้องยาเรกะตะจาก็ไหน่อยู่ตัวပြီးတော့ตาวไรนานัพเยยောက်ตัวเลยไอ้ซွယ်รอก็อ๋อฉิรอออกมา ทีเมจีออกมาพั่วပြီးတော့ခြေတော်နဲ့နင်းထားတာကြတော့နှာခမ်းမင်းကြီးကတွေ့တဲ့အခါအောက်ကနေဆွဲယူသွားတာပေါ့တော့ကြအဲ့ဒါကြောင့်မလို့သူ့မှာဈာနာရွှေခွက်ကြီးပဲဈာနေပေါ့အဲ့ဒါကြီးကိုထာပနာပြီးတော့ဒေါနာပုံနာကြီးရဲ့စေတီတရားတယ်အဲ့ဒါထူပစေတီယထူပတုံပထူပလို့ခေါ်တယ်เนาะအဲ့တော့သာသနာသမိုင်းမှာပထမဆုံးထူပနဲ့စေတီယသမိုင်းမှာပထမဆုံးပေါ်လာတဲ့ထူပသို့မဟုတ်စေတီယဟာဒီထဲစုပဲတဲ့ ဒါဖြင့်ဒီဆဲစုဟာဘယ်လိုလုပ်ပြီးတော့ဗမာပြည်တို့လို့အနာအပြားဇေဒီတွေပေါ်လာရသလဲဆိုတာလေးကကြည့်မယ်ဆိုလို့ရှိရင်ခွန်ကြီးတို့တွေစဉ်းစားပြီးတော့ကြည့်လို့ရှိရင်ရှင်မကတ္တဝါတို့အဇတ္တမင်းတို့ကတိုင်မြင်ကြည့်တယ်နောက်တစ်ခေတ်မှာဘုရားရဲ့ဓာတ်တော်အစစ်တွေပြောက်ွယ်သွားเสียရှိတယ်ဘောထိမ့်သိမ့်နိုင်မှာမဟုတ်ဘူးဒါကြောင့်မို့လို့ယန္တာပုဂ္ဂိုလ်မြတ်တွေက ชิปิดองเมนี่อติติเตถ่าได้ฤดีฤดีแรกก็นี่ไปแล้วยันตะโกรอเนี่ยยัสสาพยาเนี่ยฎัตตอฤดีโกอกုံปิ่นปิ่นอยู่ไล่ไปได้คํามาราตะโจปิณามาฎาตุนิฐานะဆိုပြီးတော့ฎัตตอไดจีตะคู่อสาตตะเมยะอกุญีเนี่ยดีท่องจักดีท่องပြီးတော့ฎัตตอฤดีโกไม่เป็ดซี้อย่างโลဆိုပြီးတော့ไอ้นี่ญามาแท้ท่าจักบ่ ไอ้ที่แท้ท่าได้คําว่ายันตยาอัตตปัญญาฤเนี่ยตามันปกปู่ฤไม่อยู่နိုင်အောင်လို့ဆိုပြီးတော့လေးတီတော်ยันตยาอัตตฤเนี่ยแท้ပြီးတော့လောက်ထားအဲ့ဒီမှာသာတသမင်းကြီးကပြည်တံပရမညာကြီးတစ်ခုတစ်လုံးကိုဓာတ်တော်ฤရဲ့အတွင်းထဲမှာထည့်ထားပြီးတော့ဒီယရနာฤကိုထပ်ပနာတယ်ဆိုတာအဲ့ဒီကစတာเนาะ အမတန်တမိုးရှိတဲ့ပရမညာယရနာကြီးကိုဓာတ်တော်တိုင်ထဲထည့်တာထည့်တာပြီးတော့စာကလေးရေးထားတယ်အကယ်၍ဟောဒီဓာတ်တော်တိုင်ကြီးပျက်စီးလို့ငွေချေးတနမလုံလောက်တဲ့မင်းနေဆင်းရဲတဲ့မင်းနေဟာဟောဒီပရမညာကိုရောင်းချပြီးတော့ဓာတ်တော်တိုင်ကြီးကိုဆက်လက်ထိမ့်သိမ်းပြုပြင်ပါပြုပြင်ကြပါလို့စာတန်းထိုးထားခဲ့တယ်အဲ့ဒီဓာတ်တော်တွေကိုနောက်ပိုင်းမှာအတော့ကမင်းတရားကြီးလက်ထက်ရောက်တဲ့အခါကျ ဓာတ်တော်တွေရှာပုံတော်ဖွင့်တော့အဲ့ဒီနေရာမှာဓာတ်တော်တွေရှိတယ်ဆိုတာသိရရေကြီးတဲ့မြုပ်သွားပြီးအဲ့ဒီချိန်မှာเนาะအေးဓာတ်တော်တွေကိုဓာတ်တော်တိုင်ကြီးကိုဖွင့်တဲ့အခါမှာခொနရယန္တရားဒီစက်ရုပ်တွေကိုဆင်ထားတာပေါ့စက်ရုပ်တွေဆင်ထားတော့ဒီတိုင်းဝင်လို့ရှိရင်စက်ရုပ်တွေကဓာတ်တွေလှန်နေလေးတွေများနေပြစ်ခတ်လို့ရှိရင်တာမန်ပုဂ္ဂိုလ်တယောက်ဆိုတက်ပြောက်သွားနိုင်တယ်ပေါ့ ยันเนี่ยอัตตปัญญาตัดတဲ့ပုဂ္ဂိုလ်ကနေပြီးပြင်ဘက်ကနေပြီးမြားနဲ့ခလုတ်ကိုလှမ်းပြီးတော့ဖြတ်ရတယ်ဖြတ်လိုက်တဲ့အခါကျတော့မှခொနဓာတ်တော်တိုင်ထဲဝင်လို့ရတယ်
ကဘာအနှံ့ပြန့်သွားအောင်မြန်မာနိုင်ငံအပါဝင်ဒေသအသီးသီးမှာစေတီပထိုးတွေရှစ်တောင်းလေးတောင်ပြန့်နှံ့အောင်တီးပေးခဲ့တယ်တဲ့ဒါကြောင့်မို့လို့မြန်မာပြည်မှာလည်းစေတီတွေရောက်လာတယ်လို့ဒီလိုပြောရမှာပေါ့နော်စားတဲ့ပေတဲ့မှာဒီလိုပြောတာဗမာပြည်ပါမပါတော့မသိဘူးဒါပေမဲ့ဗမာပြည်မှာရွှေမုတ်ထောဆိုပြီးတော့အတော့ကမင်းတရားတဲတယ်ဆိုစေတီတွေအများကြီးဖြစ်နေတယ်နော် ဆရာလေးတော်ဆိုတော့လည်းများပါတယ်ပေါ့အိန္ဒိယနဲ့မြန်မာဆိုတာမြေချင်းဆက်နေတာဆိုတော့မဖြစ်ဘူးလို့တော့ပြောလို့တော့မရဘူးပေါ့နော်အေးအဲ့ဒါလိုနီးနဲ့ဓာတ်တော်တွေဟာပြတ်နှံ့ပြီးတော့မြန်မာပြည်မှာရောက်ရှိပြီးတော့လာတယ်ဒီလိုကိုယ်ွယ်ကြအဲ့တော့ကောင်းပြီမြတ်စွာဘုရားသခင်ကိုရောမြဖျားတဆူပွင့်ဖို့ဆိုတာလောကမှာအမတန်မှခက်ခဲတယ်ခက်ခဲတယ်အဲ့ဒါလိုခက်ခဲတဲ့မြတ်စွာဘုရားတဆူ အစဉ်အနေဆုံးပုဂ္ဂိုလ်တယောက်ဟောဒီဇေဒီပထိုးလေးကိုလက်ဟုတ်ခြေလိုက်တာနဲ့ကောင်းကျိုးချမ်းသာတွေကိုရတယ်ဆိုတဲ့အတိုင်းအတာလေးတစ်ခုအတွက်မြတ်စွာဘုရားဇေဒီပထိုးကိုတိထားကိုယ်ဝင်ပြုတာဒီတဲ့အစဉ်မျက်နှာကြည့်မယ်ဆိုလို့ရှိရင်ဘုရားကုံတော်တွေကိုအာရုံပြုပြီးတော့ဓာတ်တော်တွေကိုရှ िख ုပ်ပူဇော်ပြီးဘုရားနုဒတိကမ္မထံကိုပွားများအားထုတ်မယ်လို့ဆိုလို့ရှိရင် ထိုဘုရားနုဒတိကမ္မထံကိုအခြေပြုပြီးတော့ဝိပဿနာကျင့်စဉ်ကျင့်လိုက်တဲ့အခါမှာမေဖို့နိဗ္ဗာန်ထီအောင်ရသွားနိုင်တယ်။အေးဘုရားနုဒတိကိုအာယုံပြုတဲ့အခါမှာဘုရားနုဒတိဆိုတဲ့ကမ္မထံဟာတမာရီစွမ်းအားတွေကိုမြင့်တင်ပေးနိုင်တယ်၊တတိစွမ်းအားတွေကိုမြင့်တင်ပေးနိုင်တယ်။ဒါကြောင့်မို့ဘုရားကုံကိုအာယုံပြုပြီးတော့ဒီတရားအားထုတ်တာတမာရီတွေရလာ စကိုင်းတောင်ရိုးမှာမဟာကဏ္ဍကိုဆရာတော်ဘုရားကြီးဆိုတာရှိတယ်။အဲ့ဒီမဟာကဏ္ဍကိုဆရာတော်ကြီးကဘုရားနုဒတိနဲ့တရားပေါက်သွားတယ်ဆရာတော်ကြီးလို့မှတ်တမ်းရှိတယ်ပေါ့။ဘယ်လိုဘုရားနုဒတိနဲ့တရားပေါက်တယ်လဲဆိုရင်ဘုန်းကြီးတို့တွေလိုက်လာကြင်ကြင်ညာလို့ရှိရင်ဘုရားနုဒတိကမ္မထာအားထုတ်ပုံသူကစိတ်တင်ဖြောင်းကားရှေ့မြဲပွားကြိုးစားဘာဝနာဆိုတဲ့လင်္ကာလေးနဲ့သူကစိတ်ဆိုတာ စိတ်ကြွေရအရက်ကိုချင်ကပ်ပါတဲ့တင်းဆိုတာတင်မလင်ခွေးထိုင်မှာအမျိုးသမီးတွေဆိုရင်တော့ဒူးတုတ်တဲ့အတ္တပလင်ကားလို့ခေါ်တာပေါ့အမျိုးသားတွေဆိုရင်တင်မလင်ခွေးထိုင်တယ်အမျိုးသမီးတွေဆိုရင်ဒူးတုတ်ပြီးတော့ထိုင်တဲ့တင်မလင်မျိုးထိုင်တယ်စိတ်တင်ဖြောင်းဖြောင်းဆိုတာခါအထက်ကိုယ်ကိုဖြောင်းဖြောင်းမတ်မတ်ထားပါစိတ်တင်ဖြောင်းငါ ငါဆိုတာငါဘအာယုံကာမဂုဏ်ဘက်ကိုစိတ်တွေမရောက်ပါစေနဲ့ရှေ့မြဲပွားဆိုတာဖခင်ရဲ့ရုပ်ပွားတော်ကိုကိုရှိမှာရုပ်ပုံတော်ကိုကိုရှိတယ်မှာစိတ်ထဲမှာမြဲနေအောင်ဆွဲဆွဲမြဲမြဲမျက်စိနဲ့မှတ်ယူမယ်စိတ်ထဲနဲ့မှတ်ယူမယ်ပြီးတဲ့အခါကျတော့ကမ္မထမ်းဘာဝနာပွားပါတဲ့စိတ်တင်ဖြောင်းငါရှေ့မြဲပွားကြိုးစားဘာဝနာလို့အဲ့ဒီလိုလင်္ကာလေးနဲ့ ဆရာတော်ကြီးကသူကိုယ်တိုင်အဲ့ဒီဖရာကုံတော်ကိုအာယုံပြုပြီးတော့တရားကျင့်ခဲ့တယ်အဲ့လိုတရားကျင့်လိုက်တဲ့အခါမှာပထမတော့ရသော်ဖရာရဲ့ရုပ်ပွားတော်သူကြီးညိုတဲ့ဘုရားရဲ့ရုပ်ပွားတော်ကိုပဲရှေ့ကထားပြီးတော့ထိုရုပ်ပွားတော်ကိုမျက်စိတွေကမပြတ်ကပိုင်းသဘောမျိုးပေါ့ဖရာရုပ်ပွားတော်ကိုအာယုံပြုပြီးတော့ဂုံတော်တွေမဟုတ်ဘူးအဲ့တော့တောင်မျိုးဆရာတော်ရဲ့လည်းရေးထားတယ် ရုပ်ပွားတော်ကိုအာယုံပြုကောင်းသလားပြုကောင်းတယ်ရုပ်ပွားတော်ထဲမှာပကဝါခုံတော်ထဲမှာပါတယ်လို့အဲ့ဒါလို့အကြောင်းပြတယ်ပေါ့အိတရိယဓမ္မယတသီရိကာမပယတ္တလို့ဆိုတဲ့မြတ်စွာဘုရားရဲ့ရုပ်စင်တုတော်ဟာအမတန်မှချက်တည်ရှိတယ်အဲ့ချက်တည်ရှိတဲ့သီရိဆိုတဲ့ဘုံတော်ကိုအာယုံပြုတယ်လို့ဒီလိုပြောတယ်နော်အဲ့ဒါလည်းပဲခုံတော်ကိုအာယုံပြုတာပဲလို့ဆရာတော်ကြီးကဒီလိုမင်းရှိတယ်အဲ့ဒီတောင်
ตะดอชิเสดเนบี้รอกุฏินาระโซเรเมี่ยวมาบ่เออริเสียรอจี้อ่ะพะย่ะเยยกบ่ารอกูอายุบิ้วพี่รอกรรมฐานเตียอ้าทุฏดาตมารีซวานอารีตက်ละเรตมารีรีตายาบิสิทธิ์ดิติญญิ้งละเรโซเรคามา
Eri yobwaro yo ayobyu biro pshipo lare. Piti te yare. Say tema tatay nain te lare. Piti re go. Ule lai te ya kajaro. Piti ye. Ti nipte mu. Nipte mu sore. Say tema pshipo lare. Piti ye. Tabawa lakana u. Shuma lai chen pshin. Vipadana beku kupyaun lai ta. Era vipadana kupyaun e sura. Konaroga. Paya yobwaro. Pono go ayobyu biro piti re pshite. Eri piti go pyan biro shu lai te ka vipadana pshitwa re. Piti go shu re ka ma. Say tema emadama chinna biro nite wamyo de tabo de ya lu. Tabawa lakana go shu lai te. Eri lu tabawa lakana go shu lai yenga de biro. To piti su re tabawa lakana shi de tabawa de ya li ha. Pshibi yin piel twa re tabo shi de. Piel la lai piel twa lai piel la lai piel twa lai. มันเยอะเลยตัวเดียวเลยดิเช่นชาติปีรุ่นนายอะไรตามิญญาลักษณะลูกคนเนี่ยอันนี้จะตัวเดียวตีได้อันนี้จะลักษณะตีตัวเราเนี่ยเดียวเนี่ยมันเยอะเลยอย่าสุรจินัสยามก้าวมันเยอะมุสุเร่พิมุพิมุตัววาเดียร์เองอ่ะมันเยอะเลยในเส้นเดียวเราดูค่ะเอเรื่องพิมีเร่ตัววูกูรู้จักใจกูสนาใจบ้ามาพิจิตรเจ้าอันนั้นตาลู อันนี้จะดูค่ะอันนั้นดาวมีนล่ะเด็กข้ามาวิปัสสนาเนี่ยเส้นเส้นเดียบีโร่พวกเราเนี่ยจะดีเชี่ยขามีโร่วิปัสสนาเนี่ยเส้นเส้นเดียบตัวเด็กข้ามาเราส่งวิปัสสนาเอาเชี่ยยาล่ะเด็กข้ามาเต็งคาราเดียรีเชี่ยยาเต็งคาราเดียรีมาเชี่ยยาในวันที่เอาอุติบีโร่นั่นสิปอเร่โพสิปอเร่สุเร่ตัววาเดียรีพิบอบีโร่ล่าได้เนี่ยถ้าจะว่า เอริมากันนายอุสารอยะเป็นเนี่ยตัวดับดิเมเป็นเนี่ยทั้งการกามีเมเป็นเนี่ยนากามีเมนากาเส้นเราเยาว์เดินลุกมาดันเนี่ยมาที่เราเยี่ยทาร์ปอนะอดูก็มาดันเลยเยี่ยทาร์เอริเสารอยิ่งเจนตรงตัวละฮะพูดอะไรดีกันเดี๋ยวเราวิปัสสนาเจนตัวเลยเจนสิ่งจะคุ้มเลยเอ๊ะได้ยังวะลูกที่อาเชกันตัวเราเป็นเรื่องตัวทุบบ้านเนี่ยเสียดีอะ มีวิโรจน์เยอะสิเอามายามันในงานมาลองปอเลยทุบบ้านเสียดีอะไรด้วยใจด้วยใจอันนี้ส่งกุศลสิบพิบวาบุแต่ก็นั่นไม่ได้เยี่ยชีเลยนั่นไม่เนี่ยจ้ะเราพยายามเอาอายุบิวปีรอตมารีสังหารีพิชลาลุเสรีปชูพิเศษเสรีปชูเนี่ยปัตย์ยกวารอบไปพิเศษพยายามเอาอายุบิวลุจินูเรตราดีอะไรปีดีรีพิชลาลุเช่น ทุบปีดีเย่ตบ่าวว่าชูเจมเพียงวิปัสสนาไปคู่ลุอันนี้แสดงว่าน่าดามยันลุวิปัสสนาเนี่ยเส้นเด่นเจ้าลาลุเช่นแล้วผู้ในบันที่เอาเยาว์ในเนี่ยสุดเลยแต่แกมันการเนี่ยเช่นเสียงใดเช่นจะจูโกอัตโตจามาพิจิตรเอเรื่องจะเอาจูเสบีโรก้าวโยชนาลีกุพิบวาสินัยเนี่ยเสรีปชูดีท่ากูเวียร์ฮะเอเมดามะจูสีเดลุเสถ่ามาวามยาววันดาพิบีโร มิมิรุตันนามาตัดดีเดียจีสวัตถาบีเสรีปทูด้วยใดด้วยใดกุตุกามูรีพิบวาเอาอาทุนัยยะปาสิกงนดีเกมิตาปวายะอ๋อตัดวามยาสวา เทียงกว่าชันนาจาวาสีตัตวามยาสวาเทียงกว่าชันนาจาวาสีมิตรายจังตรงอาภิษณ์ยินยันจาวาสี มิตรใจจังต้องรับฉันยินยันจะว่าดีเตชิจัมมาเตชิจัมมาเตชันนาเตชันนาดุยาสันดาปีบาดีดุยาสันดาปีบาดีเตชิจัมมาเตชันนาดุยาสันดาปีบาดี ภูลันดาทุกขะปิงเอสามิตาปูนิจุติงมะมโนตระติตะเวตัมปวายันตุตุกันตะกา
Mitta bhavane indu tinga ma supam bu a mitta dahu. Yam yu bhavin vila minni yam yin se yom bhangso ya jin yam. Tavitan jume oktong long zom ya swa tatwa do i. Manodra di mi mya pshusin e chi lindi yezin bhi din signal only udo ye a ye a twin night. Dukkha bhingada sentavara imya chita taya bhuenlan channa dukkha dihudo kumudra chavanodi polanda vanda shimyu vumundu laya chinu vajong phupuenya gondi pshivye dukkha naga leo lide yoshet tenjyam piti dihudo yananodi pavayandu kaunzwa medwe chanlayu nijabhase kondati.